အတိတ်ဘဝကိုပြန်မှတ်မိတယ်ဆိုတာကထူးခြားဆန်းကျယ်တဲ့ဖြစ်ရပ်တစ်ခုပါပရိသတ်ကြီးတို့အနေနဲ့ရောဒီလိုမျိုးလူဝင်စားဖြစ်ရပ်တွေကိုမြင်ဘူးကြားဘူးကြပါသလားအခုပြောပြမယ့်အကြောင်းအရာကလွန်ခဲ့တဲ့နှစ်ပေါင်း20ကျော်ကဖြစ်ရပ်ကလေးပါအေယာဝတီမြကန်းနဘေးကကန်းသာယာဆိုတဲ့ရွာလေးရဲ့အစွန်မှာရှိတဲ့အိမ်တအိမ်ရဲ့ကုတ်ပြပေါ်မှာအသက်80ကျော်အရွယ်အဖွားတော်မြရင်တယောက်တက်ပြင်းကိုအကြိမ်ကြိမ်ချနေမိပါတယ်လက်ထဲမှာကင်ထားတဲ့စိတ်ပတိလေးကတကြောက်ကြောက်နဲ့မြည်နေပေမဲ့စိတ်အစဉ်ကတော့လွန်ခဲ့တဲ့10နှစ်ကဆုံးပါသွားခဲ့တဲ့တားကြီးအောင်သူစီကိုပဲရောက်နေမိပါတယ်။အောင်သူရဲ့မင်းသာရှိရင်အမေဒီလိုအထီးကျန်မှာမဟုတ်ဘူး။အောင်သူဆိုတာကရွာမာတွေမကပဲတနေ့လုံးကချီကျူးရတဲ့တားလိမ္မာလေးတစ်ယောက်ပါ။မုတ်ဆိုးမမိခင်ကြီးကိုလှုပ်ကြွေးပြုစုရင်းနဲ့ပဲအိမ်ထောင်မပြူပဲနေခဲ့သူပါ။ဒါပေမဲ့ကံတရားကရက်ဆက်လွန်ခဲ့ပါတယ်။တနေ့မှတော့တောထဲကိုထင်းခုတ်သွားရင်ငွေစိုးကြိုက်ခံရပြီးအမေအတွက်ဆေးဝယ်ဖို့ငွေလေးတွေကိုလက်ထဲမှာစုပ်ကင်ထားလျက်ပဲအသက်ပြောက်ခဲ့ရပါတယ်။တားဖြစ်သူရဲ့နောက်ဆုံးအချိန်မှာမိဘပေါ်ထားခဲ့တဲ့စိုးရိမ်စိတ်နဲ့တန်ရောစင်တွေကြောင့်အဖွားတော်များရင်တရားအမြဲတမ်းစိတ်မကောင်းဖြစ်နေရရှာပါတယ်။အဖွားတော်များရင်တို့ရွာနဲ့9မိုင်လောက်ဝေးတဲ့ရွာလေးတစ်ရွာမှာမောင်မင်းဆိုတဲ့အသက်4နှစ်အရွယ်ကောင်လေးတစ်ယောက်ရှိပါတယ်။သူကတခြားကလေးတွေနဲ့မတူပဲအနေအေးပြီးစကားပြောရင်လည်းလူကြီးတစ်ယောက်လိုတည်ငြိမ်လွန်းလာပါတယ်။အထူးသဖြင့်မိုးချုပ်စအချိန်တွေဆိုရင်မောင်မင်းဟာရွာဝင်လန်းကိုငေးကြည့်ရင်မျက်ရည်တွေဝဲနေတတ်ရှာပါတယ်။တားလေးဘာလို့ငိုနေတာလဲလို့သူ့အမေကမေးတိုင်းတားရဲ့အမေစီကိုပြန်ချင်းလို့ပါ။မောင်မင်းကပြန်ဖြေတတ်တယ်။ဟဲ့အခုကမင်းအမေကဒီမှာလေဘယ်အမေစီကိုပြန်ချင်းနေတာတော့အမေဖြစ်သူအေးအေးကလေးသံမာမာနဲ့စူလိုက်ငေါက်လိုက်တဲ့အခါကလေးလေးကခေါင်းခါပြီးတရှုံရှုံနဲ့ဆက်ငိုနေတတ်ပါတယ်။တနေ့မှာတော့မောင်မင်းရဲ့အဖေမြို့ကပြန်လာရင်မြမရိုးရမုံစီကြောလေးတွေကိုဝယ်လာခဲ့ပါတယ်။မုံကိုမြင်လိုက်ရတဲ့အချိန်မှာမောင်မင်းရဲ့မျက်လုံးလေးတွေကရုတ်တရက်ဝန်းလက်သွားပြီးဒါကတားရဲ့အမေမြရင်တိတ်ကြိုက်တဲ့မုံပဲ။တားသူ့ကိုကြွေးကျင်လိုက်တာလို့အမှတ်မထင်ပြောချလိုက်ပါတယ်။သူ့ရဲ့အဖေနဲ့အမေကတယောက်မျက်နှာတယောက်ကြည့်ပြီးအံ့အားသင့်သွားကြပါတယ်။သူတို့ရွာမှာညရင်ဆိုတဲ့နာမည်နဲ့အဖွားအိုတယောက်မှမရှိပါဘူး။ပြီးတော့၄နှစ်သားကလေးကလည်းဘဲကဒေါ်မြရင်ကိုတည်နေတာလေ။တာဘသူ့ကိုပြောတာလဲအမေမြရင်ဆိုတာကဘသူလဲ။မောင်မင်းကမုံထုတ်လေးကိုရင်ခွင်မှာပိုက်ထားရင်အဝေးကိုငေးကြည့်လိုက်တယ်။သူကမြေကမ်းသားလေးကအိမ်လေးတိမ်မှာနေပါတယ်။အိမ်ရှိမှာကညောင်မင်းကြီးတစ်ပင်ရှိတယ်။တာရဲ့နောက်ဆုံးအချိန်မှာသူ့အတွက်ဆေးဝယ်ပေးဖို့ပတ်စံလေးတွေတောင်မှမပေးနိုင်ခဲ့ပါဘူး။သူအခုထမင်းတော်မှာကောင်းကောင်းစားရရဲ့လားမသိပါဘူးအမေရဲ့။မောင်မင်းရဲ့နှုတ်ကနေထွက်လာတဲ့စကားတွေကကလေးတစ်ယောက်ပြောတဲ့စကားတွေနဲ့မတူပဲအလွန်မင်းနာကျင်ခံစားနေရတဲ့လူကြီးတစ်ယောက်ရဲ့ရင်ဖွင့်တန်တွေနဲ့တူနေပါတယ်။ကလေးရဲ့မိဘတွေကတကိုယ်လုံးကြက်သိန်းတွေထားသွားကြပါတယ်။အိုးငါသားလေးကလူဝင်စားလေးများလား။မိခင်ဖြစ်သူအေးအေးကတိုးတိုးလေးရေရွတ်လိုက်ပါတယ်။ညရောက်တော့မောင်မင်းတစ်ယောက်အိပ်ပျော်နေရင်းကနေရောင်ပြီးအော်ငိုပါတယ်။အမေတားပြန်လာပြီလေ။ခြံစည်းရိုးကတိုင်လေးတွေကဆွေးနေပြီ။တားပြန်ပြင်ပေးမယ်နော်။တားကိုစောင့်နေပါဦး။မောင်မင်းရဲ့အတန်ကိုကြားလိုက်ရတဲ့မိဘတွေအတွက်တော့ထူးဆန်းအံ့ဩစရာဖြစ်ရတစ်ခုကနေကြောက်စရာကောင်းတဲ့တန်တရာရဲ့အဆက်အနွယ်တစ်ခုကိုမြင်တွေ့နေရတယ်လို့ပါပဲ။မောင်မင်းရဲ့မိဘတွေဖြစ်ကြတဲ့ကိုထိုးနဲ့မအေးတို့ဇနီးမောင်နှံကတညာလုံးအိတ်မပျော်နိုင်ကြရှာပါဘူး။ကရင်ပေါ်မှာငြိမ်သက်စွာအိပ်ပျော်နေတဲ့သားငယ်လေးကိုကြည့်ရင်သူတို့ရဲ့ရင်ထဲမှာစိုးရိမ်စိတ်နဲ့အတူအံ့ဩမှုတွေရောပြနေပါတယ်။ကိုထွန်းရဲ့ကျမဖြင့်ကြက်သိန်းတွေတောင်ထားတယ်။တားလေးပြောတာတွေကတကယ်ကြီးလားမသိဘူး။မနေ့ကျရင်တော့ငါစုံစမ်းကြည့်ပါဦးမယ်။ကလေးကလည်းဒီလောက်တန်တတာဖြစ်နေတာတကယ်ပဲအဲ့ဒီရွာမှာအဖွားကြီးတယောက်ရှိနေတယ်ဆိုရင်တော့ဒါကတာမန်ကိစ္စမဟုတ်တော့ဘူး။နောက်တနေ့မနက်ခင်းမှာတော့ကိုထွန်းတို့မိသားစုဟာကလေးလေးပြောပြတဲ့ညောင်မင်းကြီးရှိရာမြစ်ကမ်းဘေးကကန်းသာယာရွာလေးစီကိုခရီးစတင်ခဲ့ကြပါတယ်။ဆိုင်ကယ်လေးတစ်စီးပေါ်မှာတားဖ3ယောက်စီးနှင်းလာရင်ရွာနာကိုနီးကပ်လာလေမောင်မင်းလေးရဲ့အမူအရာကပုံမထူးကြလာလေပါပဲ။မောင်မင်းကလမ်းအနေထားကိုကြည့်ပြီးသူ့အဖေကိုပြောလိုက်ပါတယ်။ဟိုရှိရလမ်းခွေမှာရေတွင်းပြက်ကြီးရှိတဲ့အဖေ။အဲ့နာမှာစူးပင်တွေများတယ်နော်။အမှန်တကယ်ပဲလမ်းကိုကွေးလိုက်တဲ့အခါကလေးပြောတဲ့အတိုင်းရေတွင်းဟောင်းကြီးကိုတွေ့လိုက်ရပါတယ်။ကိုထွန်းတို့လင်မယားနှစ်ယောက်စလုံးအံ့ဩသွားရတယ်။လေးနှစ်သားလေးကတခါမှမရောက်ဘူးတဲ့ဒီနေရာကိုဘလို့များသိနေရတာလဲ။ရွာထဲကိုရောက်တဲ့အခါညောင်မင်းကြီးရှိတဲ့ကန်းနာကအိမ်လို့မေးမြန်းကြည့်တော့ရွာသားတစ်ယောက်ကဒေါ်မြရင်ရဲ့အိမ်ကိုလမ်းညွှန်ပေးပါတယ်။အော်အဖွားတော်မြရင်အိမ်ကိုပြောတာလား။ဟိုးရှေ့ဆုံးကသူ့မိုးပြက်လေးနဲ့အိမ်ပဲဗျ။
သူ့သားကြီးဆုံးသွားကြတဲ့ကတယောက်တည်းနေရရှာတာတနာစရာပါအဖွားတော်များရင်တို့အိမ်ရှိမှာကိုထွန်းတို့ဆိုင်ကယ်လေးရက်လိုက်တဲ့အချိန်မှာတော့မောင်မင်းဟာဆိုင်ကယ်ဘောကနေဝုန်းကနေပြေးဆင်းသွားပါတယ်အမေတားပြန်လာပြီကလေးတယောက်ရဲ့အော်တန်ကိုကြားလိုက်ရတာကြောင့်မိဖို့ကြောင့်ထဲမှာဟင်းအိုးတဲနေတဲ့အဖွားတော်များရင်ကရောင်ရောင်မမနဲ့အိမ်ရှိကိုထွက်လာခဲ့ပါတယ်မျက်လုံးတွေတိတ်မကြည်လင်တော့တဲ့အဖွားကအိမ်ရှိမှာရက်နေတဲ့ကလေးငယ်လေးကိုကြည့်ရင်ကြောင်တောင်တောင်ဖြစ်နေရှာပါတယ်ဘသူများလဲကွယ်အဖွားစီကိုလာတာဘသူလဲမောင်မင်းကခြံစည်းရိုးကတိုင်လေးတွေကိုကြည့်ရင်မျက်ရည်တွေကျနေပါတယ်အမေတားပြောတာပဲဒီတိုင်တွေကဆွေးနေပါပြီလို့တားပြန်ပြင်ပေးမယ်လို့ပြောထားခဲ့တယ်လေတားကိုမမှတ်မိဘူးလားအမေရဲ့အမေသားအောင်သူလေအောင်သူဆိုတဲ့နာမည်ကိုကြားလိုက်ရတဲ့အခါအဖွားတော်မြရင်ရဲ့လက်ထဲမှာကင်ထားတဲ့ရောင်းမလေးကမြေကြီးပေါ်ကိုလွတ်ကျသွားပါတယ်တရွာလုံးကအောင်သူသေးတာ10နှစ်ရှိပြီလို့သိထားကြပေမဲ့ဒီကလေးငယ်ရဲ့မျက်လုံးတွေထဲမှာသူ့သားလေးအောင်သူရဲ့အရေးအယောင်တွေကိုမြင်နေရတယ်လို့အဖွားကခန်းစားလိုက်ရပါတယ်ကလေးရဲ့ဘာတွေလာပြောနေတာလဲအဖွားသားကစုံသွားတာကြားလာပြီအဖွားကတုံတုံရင်းရင်းနဲ့ပြောရှာပါတယ်ဒါပေမဲ့မောင်မင်းကအိမ်ပေါ်ကိုအပြေးတက်သွားပြီးဖျားစင်ဘေးကတစ်တာအိုးလေးကိုညွန်ပြပါတယ်အဲ့ဒီထဲမှာတားအလုပ်လုပ်လို့ရတဲ့ပတ်စံတွေကိုအမေလူလုပ်ဖို့ဆိုပြီးစုထားတာလေပြီးတော့တားရဲ့နောက်ဆုံးရက်ကဝဲလာတဲ့ဆေးပလင်းလေးကတားရဲ့ခေါင်းအောက်မှာကြံခဲ့တယ်မေအဖွားတော်များရင်ဟာမယုံနိုင်လို့ပါဇက်ကိုလက်နဲ့အုပ်ထားမိပါတယ်ဒီအကြောင်းအရာတွေကဘယ်သူမှမသိတဲ့အကြောင်းအရာတွေပါတားဖြစ်သူတည်ဆုံးတဲ့အချိန်မှာခေါင်းအောက်ကဆေးပလင်းလေးကိုအဖွားကိုယ်တိုင်ပဲတင်စီခဲ့တာပါကိုထွန်းနဲ့မအေးတို့ကတော့အိမ်အောက်ကနေကြည်နေရင်ရင်ထဲမှာစိုးနေကြပါတယ်မိဘနဲ့သားသမီးတန်ရောစင်ကအမှန်တကယ်ပဲဘဝချားနေတာတော့ပြန်ဆုံစည်းနိုင်တယ်ဆိုတာကိုမျက်မြင်ကိုယ်တွေ့မြင်လိုက်ရတာပါဒါဆိုရင်တကယ်ပဲတားကြီးအောင်သူပြန်လာတာလားတားရဲ့အမေစီကိုတကယ်ပဲပြန်လာခဲ့တာလားအဖွားတော်များရင်ကကလေးငယ်လေးကိုရင်ခွင်ထဲကိုဆွဲတင်ပြီးဖက်ထားလိုက်ပါတယ်အသက်80ကျော်အဖွားကြီးနဲ့4နှစ်သားအရွယ်ကလေးငယ်တို့ရဲ့စုံစည်းမှုကရွာဦးကြောင့်ကခေါင်းလောင်းတန်တဲ့အတူကြည်နူးစရာဝမ်းနဲ့စရာကောင်းလာပါတယ်ဒါပေမဲ့အဖွားရဲ့စိတ်ထဲမှာတော့မေးခွန်းတစ်ခုဝင်ရောက်လာပါတယ်တားကြီးကအခုတခြားလူရဲ့သားဖြစ်နေပြီသူကလူဝင်စားဆိုရင်တောင်အရင်ကလိုအမေနာမှာအမြဲနေလို့ရနိုင်ပါအောင်မလားအဖွားတော်များရင်ရဲ့ရင်ဝင်ထဲမှာမောင်မင်းတယောက်အားရပါရငိုကြွေးနေတဲ့မြင်ကွင်းကကန်းနာလန့်တစ်လျှောက်ဖြတ်တန်းသွားလာသူတွေကိုတောင်ရပ်တန့်စေခဲ့ပါတယ်အတိတ်ဘဝကတားဖြစ်သူအောင်သူရဲ့မှတ်ဉာဏ်တွေနဲ့အိမ်တွင်းရေးလူဝက်ချက်တွေကိုတိတိကျကျပြောပြနေတဲ့ဒီလေးနှစ်သားလေးရဲ့ဖြစ်ရက်ကတရွာလုံးကိုဟိုးဟိုးကြော်သွားစေခဲ့ပါပြီကြည်စမ်းပါအောင်အေးရဲ့သားလေးကအဖွားကြီးကိုဖတ်ထားလိုက်တာများသူ့အမေရင်အတိုင်းပဲကိုထွန်းကသူ့ဇနီးမအေးရဲ့ပခုံးကိုပုံရင်ပြောလိုက်ပါတယ်မိခင်ဖြစ်သူမအေးရဲ့ရင်ထဲမှာတော့ချီနူးမှုနဲ့အတူစိုးရိမ်စိတ်ကကပ်ပါလာပါတယ်ငါးပိုက်ထဲကမွေးတဲ့ငါသားလေးကိုအတိတ်ဘဝကတန်ရောစင်တွေကလူယူသွားလိမ့်မလားဆိုတဲ့အတ္တစိတ်လေးကမိခင်မြတ်တာနဲ့အတူရောရှက်နေတာပါအိမ်ပေါ်မှာတော့မောင်မင်းကအဖွားတော်များရဲ့ခြေထောက်လေးတွေကိုစုပ်ကင်ထားရင်အမေကြီးမျက်စိတွေတိတ်မကောင်းတော့ဘူးမလားဒါဆေးဝယ်ပြီးမယ်နော်တားမှာပတ်စံမရှိသေးပေမဲ့အဖေနဲ့အမေကိုဝယ်ပေးခိုင်းမယ်လို့ကလေးတန်လေးနဲ့ပြောနေရှာပါတယ်အဖွားတော်များရင်ကတော့မျက်ရည်တွေတုပ်ရင်းကလေးရဲ့နှစ်ဖူးလေးကိုနမ်းလိုက်ပါတယ်အေးပါသားလေးရဲ့အမေကြီးစီကိုပြန်လာတာနဲ့တင်အမေမျက်စိတွေလင်းနေပါပြီတားကြီးအောင်သူရဲ့မင်းတည်သွားတော့ကအမေမှာရင်ကျိုးလိုက်ရတာမင်းကတော့လူဝင်စားပြီးဘဝတင်မှာချမ်းချမ်းသာသာနဲ့ဖြစ်နေတာပဲနော်အဖွားတော်များရင်ရဲ့စကားကလောကဒဏ်ကိုနားလေလက်ခံမှုတွေပါဝင်ပါတယ်အတိတ်ဘဝကသားကအခုတော့သစိမ်းတွေရဲ့သားဖြစ်နေပြီတန်တရားဆိုတာကဒီလိုပါပဲတဘဝမှာအမျက်တနိုးချစ်ခဲ့ကြပေမဲ့နောက်တဘဝမှာတော့အတွင်တရံတွေပြောင်းလဲပြီးမှပြန်ဆုံကြရတာမျိုးပါအဲ့ဒီနေ့ကစပြီးမောင်မင်းရဲ့ဘဝကတိတိတတ်တာပြောင်းလဲသွားပါတယ်သူကမိဘတွေစီကရတဲ့မုံဘိုးလေးတွေကိုမစားဘဲဆူထားတတ်ပါတယ်ဒါဘာလို့ဖို့လဲတားရဲ့ဟိုဘက်ရွာကအမေကြီးအတွက်စံဝယ်ပေးခြင်းလို့ပါကလေးငယ်တယောက်ရဲ့စိတ်ထဲမှာဘဝနှစ်ခုရဲ့မိဘတွေပေါ်ထားတဲ့မြတ်တာကဝေခွဲမရအောင်ဖြစ်နေပါတယ်ဒါပေမဲ့ပြဿနာကဒီမာတွေမရက်တန်ပါဘူးမောင်မင်းကသူ့ရဲ့လက်ရှိမိဘတွေနဲ့နေရတဲ့အချိန်ထက်အဖွားတော်များရင်အကြောင်းပြောနေရတဲ့အချိန်ကပိုပြီးပျော်ရွှင်နေတာကိုမက်အေးသတိထားမိလာပါတယ်ကိုထွန်းကျမတို့စိတ်မကောင်းမှုရှင်တားလေးကကျမတို့ကိုသူ့မိဘတွေလို့မမြင်တော့ဘူးအမြဲတမ်းဟိုဘက်ရွာကိုပဲသွားချင်နေတယ်
မအေးရဲ့စိုးရိမ်မှုကအမှန်တရားတစ်ခုပါမောင်မင်းဟာတခါတလေညဘက်တွေမှာအမေကြီးတယောက်တည်းကြောက်နေမလားမသိဘူးတာသွားအိပ်ပေးခြင်းနဲ့ဆိုပြီးပူဇာတက်လာပါတယ်တနေ့မှာတော့မောင်မင်းကသူ့အဖေကိုထွန်းကိုအလေးအနက်တောင်းဆိုလာပါတယ်အဖေအမေကြီးအိမ်ကခြံစည်းရိုးတွေကလဲနေရှာပြီတာတို့သွားပြင်ပေးကြရအောင်တာအရင်ဘဝတုန်းကမပြီးခဲ့သေးတဲ့အလုပ်တွေအများကြီးကြံသေးတယ်ကိုထွန်းကတားငယ်ကိုပွေ့ချီလိုက်ပြီးစုံမစကားပြောရပါတော့တယ်တားလေးတားအတိတ်ဘဝကိုမှတ်မိနေတာအဖေတို့အမေတို့ကမတားပါဘူးဒါပေမဲ့တားလေးမှအခုဘဝသစ်ဆိုတာရှိနေပြီတားမှအဖေရှိတယ်အမေရှိတယ်တားကခုမှကလေးပဲရှိသေးတာအတိတ်ဘဝတုန်းကဝင်တော့ဝင်ပိုးတွေကိုအရန်ကြီးမထမ်းထားပါနဲ့လားကလေးငယ်ကသူ့အဖေကိုမော့ကြည့်ပါတယ်သူ့မျက်လုံးတွေထဲမှာ၄နှစ်သားကလေးတစ်ယောက်ရဲ့အရေးရောင်ထက်30ကျော်အရွယ်အမျိုးသားတစ်ယောက်ရဲ့ရင့်ကျက်မှုတွေကိုမြင်နေရပါတယ်အဖေကျွန်တော်ကအောင်သူအဖြစ်နဲ့တည်သွားခဲ့တာလေအောင်သူမှာကတာဝန်နေရှိသေးတယ်မိခင်ကြီးကိုလှုပ်ကြွေးရမယ်ဆိုတဲ့ကတိကိုကျွန်တော်မဖြတ်ချင်ဘူးအဲ့ဒီစကားကကိုထွန်းနဲ့မအေးတို့ရဲ့ရှင်ကိုလှမ်းနဲ့ထိုးလိုက်တယ်လို့ခံစားလိုက်ရပါတယ်သူတို့ရဲ့သားလေးဟာသူတို့အတွက်မောင်မင်းဖြစ်နေပေမဲ့သူကိုယ်သူကတော့အောင်သူလို့ပဲသတ်မှတ်ထားစေပါတန်ရောစင်ဆိုတာကတကယ်ပဲထူးဆန်းပါတယ်အဖွားတော်မြရင်စီမှာလဲဒီလိုပဲဝေခွဲမရတဲ့ဝေဒနာတွေရှိနေပါတယ်သူသားပြန်လာတာကိုဝမ်းသာပေမဲ့ဒီကလေးရဲ့အနာဂတ်ကိုပိတ်ပင်ထားမိမှာကိုလည်းစိုးရိမ်နေရှာပါတယ်ငါသားလေးကလူဝင်စားပြီးဘဝတင်မှာပျော်ရွှင်နေရမှာငါစီကိုပြန်လာပြီးတောကတွေကိုထပ်ပြီးမျှဝေနေရင်ဒါကတန်တရားကမကျွတ်လွတ်သေးတာလားလို့အဖွားကဖျားစင်ရှိမှဆူတောင်းရင်တွေးနေမိပါတယ်မောင်မင်းတယောက်အရင်ဘဝကအမေကြီးတော်မြရင်ထံကိုတွားရောက်တွေ့ဆုံပြီးနောက်ပိုင်းမှာတော့သူ့ရဲ့စိတ်ကလက်ရှိအိမ်မှာမကတ်တော့ပါဘူးနေ့စဉ်နေ့တိုင်းမနဲ့အိယာကနိုးတာနဲ့အမေကြီးစီကိုသွားမယ်ဆိုတာကပထမဆုံးစကားဖြစ်လာပါတယ်။ဒီနေ့မှာတော့မောင်မင်းကသူ့ရဲ့အဝတ်စားလေးတွေကိုကျွတ်ကျွတ်အိတ်တစ်ခုတည်းကိုထည့်နေတာကိုမတ်အေးတွေ့သွားပါတယ်။တာဒါဘာလုပ်တာလဲ။တာအမေကြီးစီမှာသွားနေခြင်းလို့ပါ။အမေကြီးကမျက်စိလည်းမကောင်းရှာဘူး။ထမင်းချက်ပေးမဲ့သူလည်းမရှိဘူး။တာကသူ့သားအောင်သူလေ။တာမှတာဝန်တွေရှိတယ်အမေ။မတ်အေးကသူ့သားလေးကိုရင်ခွင်ထဲကိုဆွဲပိုက်ပြီးငိုချလိုက်ပါတော့တယ်။တာရဲ့အမေကိုတနာပါအောင်လား။တာအမေဘိုက်ထဲကထွက်လာတာလေ။အမေကြီးစီမှာသွားနေရင်အမေကဘယ်သူနဲ့နေရမှာလဲကွယ်။မောင်မင်းကသူ့အမေမတ်အေးရဲ့မျက်ရည်တွေကိုကလေးလက်ကလေးနဲ့တုပ်ပေးပါတယ်။ဒါပေမဲ့သူ့ရဲ့ဆုံးဖြတ်ချက်ကတော့မပြောင်းလဲခဲ့ပါဘူး။နောက်ဆုံးမှာတော့ကိုထွန်းကဝင်းရောက်ဖြန့်ဖြေရပါတယ်။အေးရဲ့တားကိုခဏတော့လွတ်ပေးလိုက်ပါ။ သူကအတိတ်ဘဝတုန်းကဂရီတွေနဲ့ဝင်းပြီးနေရှာတာသူမျက်စိနဲ့မြင်သူ့လက်နဲ့လှုပ်ပေးလိုက်ရမှာအဲ့ဒီတန်ရောစင်ကြိုကရောမှာဒိုတွေလိုက်ပို့ပေးကြတာပေါ့နောက်ဆုံးမှာတော့ကိုထွန်းတို့ဇနီးမောင်နှံကမောင်မင်းကိုအဖွားတော်မြရင်ရဲ့အိမ်စီကိုလိုက်ပို့ပေးကြပါတယ်အဖွားတော်မြရင်ကတော့သူသားကြီးပြန်လာတယ်ဆိုတဲ့အသိနဲ့အိမ်အိုလေးကိုတန်နိုင်သမျှတန်ရှင်းရေးလုပ်ပြီးစောင့်ကြိုနေရှာပါတယ်ဒေါ်မြရင်ရဲ့အိမ်ကိုရောက်တာနဲ့မောင်မင်းပထမဆုံးလုပ်တဲ့အလုပ်ကတော့အိမ်ရှိကခြံစည်းရိုးတိုင်ကိုပြုတ်ပြင်းတာပါခလေးငယ်ရဲ့လက်နဲ့တူကိုမနိုင်တနိုင်ကင်ပြီးရိုက်နေတဲ့ပုံစံကကြည့်ရတဲ့သူတိုင်းကိုယဉ်နှင်းစေပါတယ်တားရဲ့နားပါအောင်အဖွားပဲလုပ်ပါမယ်မဟုတ်ဘူးအမေကြီးတားသေးကန်นี้မှာဒီတိုင်တွေကိုပြုတ်ပြင်ပေးမယ်လို့စိတ်ကူးခဲ့တာအခုမှပဲတားစိတ်အေးရတော့မယ်ညရောက်တဲ့အခါမှာတော့အဖွားတော်များရင်ကမောင်မင်းကိုအရင်ဘဝကအောင်သူအိတ်ခဲ့တဲ့နေရာလေးမှာတိတ်ပါတယ်အဖွားကကလေးကိုဖတ်ထားရင်းအတိတ်ကအကြောင်းတွေကိုတိုးတိုးလေးပြောပြနေပါတယ်။ကိုထွန်းနဲ့မအေးကတော့အိမ်အောက်ကကွက်ပြစ်မှာအိမ်ရင်သူတို့သားလေးရဲ့ချော်မြူတန်တွေကိုနားထောင်ပြီးမျက်ရည်ကျနေရရှာပါတယ်။ဒါပေမဲ့တကောင်ရံမှာထူးဆန်းတာတစ်ခုဖြစ်လာပါတယ်။မောင်မင်းဟာအိပ်ပျော်နေရင်းကနေအော်ဟစ်ပြီးနိုးလာပါတယ်။ပူတယ်။အမေတားရင်ထဲမှာတိတ်ပူတာပဲ။အဖွားတော်မြရင်နဲ့ကိုထွန်းတို့လန့်နိုးလာပြီးကလေးကိုကြည့်လိုက်တဲ့အခါမောင်မင်းဟာကိုရီပူချစ်နေပြီးအသက်ရှူတွေပြင်းနေပါတယ်။သူရောက်နေတာကအခုဘဝအကြောင်းမဟုတ်ပါဘူးဆေးဝက်ပေးအောင်မယ်အမေတွေ့ဆေးမွေးကိုက်နေပြီဒါကအောင်သူနောက်ဆုံးတေကန်ဤခံစားခဲ့ရတဲ့ဝေဒနာတွေကလေးစီမှပြန်ပေါ်လာတာပါအတိတ်ကိုပြင်းပြင်းထန်ထန်မှတ်မိလို့နဲ့တန်းကလေးငယ်ရဲ့နုနယ်တဲ့ရုပ်ခန္ဓာကိုထိခိုက်လာတာဖြစ်ပါတယ်တားလေးတတိထားအောင်လေမအေးကကလေးကိုပွေ့ချပြီးငိုယိုနေပါတယ်အဖွားတော်များရင်ဟာအဲ့ဒီမြင်ကွင်းကိုကြည့်ပြီးထိတ်လန့်သွားခဲ့ပါတယ်။သူကသားကိုချစ်လွန်းလို့အနားမှာထားခြင်းပေမဲ့သူ့ရဲ့တန်ရောစင်က
သားကိုပြန်ပြီးနှိပ်စက်နေသလိုဖြစ်နေတာကိုသတိပြုလိုက်မိပါတယ်။ငါသားလေးအတိတ်ကဝေဒနာတွေကိုအခုချိန်ထိထမ်းပိုးထားရရှာတာပါလား။အဖွားကရေယိုရင်းဖျားစဉ်ရှိမှဒူးထောင်ထိုင်ချလိုက်ပါတယ်။မောင်မင်းရဲ့ဖျားနာမှုကတာမန်မဟုတ်ပါဘူး။အတိတ်နဲ့ပြစ်စုံပန်းတိုက်ပွဲဖြစ်နေရှာတာပါ။မောင်မင်းရဲ့ခန္ဓာကိုယ်အပူချိန်ကကြမသွားတဲ့အပြင်ပိုပြီးတော့တောင်မြင့်တက်လာပါတယ်။ကလေးငယ်ရဲ့နှုတ်ခမ်းပြားကနေအဆက်မပြတ်ရေရွတ်နေတာကတော့ဆေးအမေအတွက်ဆေးဆိုတဲ့စကားတစ်ခွန်းနဲ့ပါဒီမြင်ကွင်းကိုကြည့်နေရတဲ့အဖွားတော်မြရင်ရဲ့ရင်ထဲမှာတော့ဓာတ်နဲ့အမိုးခံနေရတယ်လို့ပါပဲကိုထွန်းကျမတို့ရွာဘက်ကကျမကြီးဆေးပေးခန်းကိုအမြန်ပို့ရအောင်ကြာရင်သားလေးအတွက်အသက်အန္တရာယ်ရှိမှဆိုတယ်မအေးရဲ့ပြောစကားကြောင့်ကိုထွန်းလည်းကလေးကိုပွေ့ချပြီးဆိုင်ကယ်စီကိုအပြေးသွားဖို့ပြင်ပါတယ်ဒါပေမဲ့အိမ်ပေါ်ကနေဆင်းကန်နေမှာပဲအဖွားတော်မြရင်ကကိုထွန်းရဲ့လက်ကိုလှမ်းဆွဲလိုက်ပါတယ်နေအောင်မောင်ထွန်းစေကံမသွားခင်ခဏလေးပဲအဖွားကိုခဏလေးအချိန်ပေးပါအဖွားတော်များရင်ဟာဖျားစင်ရှည်မှာကတ်လူထားတဲ့ရေအေးအေးလေးတစ်ခွက်ကိုယူလိုက်ပါတယ်ပြီးတော့ကလေးငယ်လေးရဲ့အနားကိုတူးကပ်သွားပြီးကလေးရဲ့နှစ်ဖူးပေါ်ကချွေးတွေကိုတုပ်ပေးလိုက်ပါတယ်အဖွားရဲ့မျက်လုံးတွေကတည်ငြိမ်သွားပေမဲ့မျက်ရည်တွေကတော့တားဆီးမရအောင်ကြာနေပါတယ်တားကြီးအောင်သူအမေစကားကိုနားထောင်စမ်းအဖွားရဲ့အတန်းကပြတ်သားလွန်းတာကြောင့်မအေးတောင်မှအငိုတိတ်သွားရပါတယ်အိမ်မက်ထဲမှာလူးလိမ့်နေတဲ့မောင်မင်းကအဖွားရဲ့အတန်းကြောင့်ခဏတာငြိမ်ကျသွားတယ်။ဒါအမေပေါ်မှာထားတဲ့ဂရီတွေအကုန်လုံးပြည့်စုံသွားပြီကွယ်။အိမ်ရှိကခြံစည်းရိုးတိုင်ကိုလည်းတားလီပြုတ်ပြင်ပေးခဲ့ပြီးပါပြီ။အမေအတွက်ဆန်နဲ့ဆေးဘိုးတွေကိုလည်းတားရဲ့အခုဘဝမိဘတွေကနေတဆင့်တားပေးခဲ့ပြီးပြီ။အမေမှာအားလုံးပြည့်စုံသွားပြီတားရဲ့။အဖွားတော်များရင်ကကလေးရဲ့လက်ဘွားလေးကိုစုပ်ကိုင်းရင်းဆက်ပြောပါတယ်။မင်းအခုဘဝမှာမောင်မင်းဆိုတဲ့နာမည်နဲ့လူဖြစ်နေပြီအတိတ်ကဝေဒနာတွေကိုဒီမာရင်ထားခဲ့တော့အမေကိုတန်ရောစင်ကြီးနေရင်မင်းပဲဒုက္ခရောက်ရမှာအမေကတော့မင်းကိုခွင့်လွတ်ပါတယ်မင်းရဲ့တာဝန်တွေအကုန်ကြည့်ပြီလို့အမေတတ်မှတ်လိုက်ပြီသွားတော့သားကြီးမင်းရဲ့အခုဘဝမိဘတွေစီကိုစိတ်အေးလက်အေးနဲ့သာပြန်သွားပါတော့အဖွားတော်မြရင်ရဲ့စကားဆုံးမှာတော့ထူးဆန်းစွာပဲမောင်မင်းရဲ့ခန္ဓာကိုယ်လေးကတစ်ချက်တုံတက်သွားပြီးအသက်ပြင်းပြင်းတစ်ချက်ရှူလိုက်ပါတယ်ပြီးတော့အဖျားတံကြောင့်နီးရဲနေတဲ့မျက်လုံးလေးတွေကိုဖြည်းဖြည်းချင်းဖွင့်ကြည့်လာပါတယ်အမေတိုးတိုးလေးခေါ်လိုက်ပေမဲ့အဲ့ဒီအတန်ကအရင်ကလိုရင်ကျက်တဲ့အတန်မျိုးမဟုတ်တော့ပဲလေးနှစ်သားကလေးငယ်တစ်ယောက်ရဲ့နှုတ်နေတဲ့အတန်လေးဖြစ်နေပါတယ်အေးပါသားရဲ့အမေကြီးဒီမှာရှိပါတယ်သားလေးအိတ်ချင်းအိတ်လိုက်တော့နော်နိုးလာရင်အဖေမေတို့နဲ့တူအိမ်ကိုပြန်ရမယ်ကြားလားအဖွားကဖျားတောက်တော်ရည်လေးတွေကိုကလေးရဲ့နှက်ခမ်းပေါ်ကိုတိုက်ကျွေးလိုက်တဲ့အခါမောင်မင်းတယောက်ငိမ်သက်စွာနဲ့ပြန်လဲအိပ်ပျော်သွားပါတယ်။အံ့ဩစရာကောင်းတာကအဲ့ဒီအချိန်ကစပြီးကလေးရဲ့ကိုယ်အပူချိန်ကတဖြည်းဖြည်းကျဆင်းသွားတာပါပဲ။မနဲ့မိုးလင်းလို့နေရောင်ကြီးဖြာကျလာတဲ့အချိန်မှာတော့မောင်မင်းဟာလန်းလန်းဆန်းဆန်းနဲ့နိုးထလာပါတယ်။ဒါပေမဲ့သူနိုးလာတဲ့အခါမှာတော့ထူးဆန်းတဲ့အပြောင်းလဲတစ်ခုဖြစ်ပေါ်နေခဲ့ပါတယ်။သူကအိမ်ပေါ်မှာရှိတဲ့အသုံးဆောင်တွေကိုကြည့်ပြီးဝေခွဲမရသလိုဖြစ်နေပါတယ်။ဘေးမှာထိုင်နေတဲ့အဖွားတော်မြရင်ကိုကြည့်ပြီးအဖွားတားကဘာလို့ဒီကိုရောက်နေရလဲတားအိမ်ပြန်ချင်းပြီလို့ပြောလိုက်ပါတယ်ကိုထွန်းနဲ့မအေးတို့တယောက်ကိုတယောက်ကြည့်လိုက်ကြတယ်မောင်မင်းကအမေကြီးလို့မခေါ်တော့ပဲအဖွားလို့ပြောင်းခေါ်လိုက်တာပါအတိတ်ဘဝကအမှတ်တညာတွေကအဖွားတော်မြရင်ရဲ့ခွင့်လွတ်ပါတယ်တာဝန်ကျေပါတယ်ဆိုတဲ့စကားတွေနဲ့အတူတဖြည်းဖြည်းမှိမ့်မိန်သွားခဲ့ပုံရပါတယ်အဖွားတော်မြရင်ရဲ့ခွင့်လွတ်ခြင်းနဲ့မေတ္တာကအင်မတန်မှအစွမ်းထက်ပါတယ်အဖွားတော်မြရင်ကသားအပေါ်မှာထားတဲ့အစွဲလန်းတွေကိုအတင်းဆွဲမထတော့ပဲလွတ်ပေးလိုက်တဲ့အခါမှာတော့ကလေးငယ်လေးဟာအတိတ်ရဲ့အကျဉ်းထောင်ထဲကနေလွတ်မြောက်သွားခဲ့ပါပြီ။မောင်မင်းတယောက်အဖျားပြောက်လို့နိုးလာတဲ့အချိန်မှာတော့အရင်ကလိုရင်းကျက်တည်ငြိမ်နေတဲ့အောင်သူမဟုတ်တော့ပဲစော်ကစားချင်နေတဲ့လေးနှစ်သားလေးမောင်မင်းအဖြစ်ကိုလုံးလုံးလျားလျားပြန်ရောက်သွားခဲ့ပါပြီ။အရင်ဘဝကအိမ်တွင်းရေးလူဝက်ချက်တွေကိုလည်းမမှတ်မိတော့သလိုအဖွားတော်မြရင်ကိုလည်းအမေကြီးလို့မခေါ်တော့ပဲရိုးသေးထိုက်တဲ့အဖွားတယောက်လိုဆက်ဆံပါတော့တယ်။အဖွားဒါဟိုဘက်နာချန်စီယိုနာမှာဆော့လို့ရမလားယင်မောင်မင်းရဲ့ခွင့်တောင်းတန်လေးကိုကြားလိုက်ရတဲ့အခါအဖွားတော်မြရင်ရဲ့ရင်ထဲမှာဟာကနေဖြစ်သွားရပါတယ်မိမိရဲ့သားအရင်ကိုပြန်ရလိုက်တယ်လို့ခံစားရတဲ့ရက်ပိုင်းလေးကအိမ်မက်တစ်ခုလိုပြီးဆုံးသွားခဲ့ပြီဆိုတာအဖွားနားလေလိုက်ပါတယ်ဒါပေမဲ့အဖွားရဲ့မျက်နှာမှာတော့ဝမ်းနဲ့ရိတ်ထက်ကြည်နူးတဲ့အပြုံးတစ်ခုကအစားထိုးလိုနေပါတယ်ကိုထွန်းနဲ့မက်အေးတို့ဇနီးမောင်နှံဟာကလေးကိုအိမ်ပြန်ခေါ်ဖို့ပြင်ကြပါတယ်သူတို့ရဲ့ရင်ထဲမှာတော့အင်မတန်မှကြီးလေးလာတဲ့
ဝင်းတော့ဝင်ပိုးကြီးတစ်ခုကျသွားသလိုခံစားနေရတယ်။အဖွားကျွန်တော်တို့သားလေးကိုပြန်ခေါ်သွားပါရစေအောင်။အဖွားအတွက်လိုအပ်တာမှန်သမျှကိုကျွန်တော်တို့တက်နိုင်သလောက်အမြဲလာရောက်ထောက်ပံ့ပေးပါမယ်။ကိုထုံးကအားနာနာနဲ့ပြောလိုက်တဲ့အခါအဖွားတော်မြရင်ကခေါင်းငိမ့်ပြပါတယ်။ခေါ်သွားကြပါကွယ်ခေါ်သွားကြပါ။ तू ကအခုမောင်ထုံးတို့ရဲ့သားလေးပဲလေ။အတိတ်ကတန်ရောစင်တွေဆိုတာတွဲကပ်ထားရင်ပူလာယုံမဲ့ရှိတာ။အဖွားသားလေးအောင်သူကဒီဘဝမှာမိဘကောင်းတွေနဲ့တွေ့ဆုံပြီးချမ်းသာတဲ့ဘဝကိုရနေပြီဆိုတာသိရတာနဲ့အဖွားကကြည်နဲ့လာပါပြီ။မအေးကတော့အဖွားရဲ့ဆွလွတ်မှုကိုကြည့်ပြီးစိတ်မကောင်းဖြစ်မိပါတယ်။အဖွားကအထီးကျန်စွာနဲ့ဒီအိမ်အိုလေးထဲမှာတယောက်တည်းကြံရစ်ခဲ့တော့မှမဟုတ်ပါလား။အဖွားစီကိုကျမတို့သားလေးကိုခဏခဏလာပို့ပါမယ်။သားလေးကအခုတော့အတိတ်ကိုမေ့သွားပြီဆိုပေမဲ့အဖွားနဲ့သားလေးကြားကတန်ရောစင်ကတော့အသွင်တစ်မျိုးနဲ့ကြံရှိနေအောင်ပါပါ။အဲ့ဒီနေ့ကစပြီးမောင်မင်းဟာအတိတ်ဘဝကအကြောင်းတွေကိုမမှတ်မိတော့ပါ။အဖွားတော်မြရင်ကိုမြင်ရင်တော့အခြားသူတွေထက်ပိုပြီးခင်မင်တွေ့တာတတ်ပါတယ်။အဖွားစီသွားမယ်ဆိုရင်သူကအင်မတန်ပြောတတ်ပြီးအဖွားရဲ့အနာမှာကပ်ပြီးပုံမြင်နားထောင်ရတာအဖွားကိုခြေစုပ်လက်နဲ့ပြုတ်ပေးရတာတွေကိုကလေးတစ်ယောက်ရဲ့စိတ်ရင်းနဲ့လှုပ်ပေးတတ်ပါတယ်။အရင်ဘဝကမိဘနဲ့သားသမီးဆိုတာဒီဘဝမှာလဲပဋ္ဌာန်းဆက်ကြောင့်တနည်းနည်းနဲ့ပြန်ဆုံပြီးကိုညီဆောက်ရှောက်ကြစမြဲပါ။မောင်မင်းဟာအတိတ်ဘဝကဝေဒနာတွေကိုမေ့သွားခဲ့ပေမဲ့သူ့ရဲ့စိတ်ဆင်ထဲမှာတော့အဖွားတော်မြရင်ကိုလှုပ်ကြွေးပြုစုခြင်းနဲ့စိတ်ကပါလာပါတယ်။တရက်မှာတော့မောင်မင်းကကျောင်းကအပြန်မုံစီကျော်လေးတစ်ထုပ်ကိုကင်လာပြီးအမေဒါအဖွားမြရင်အတွက်ဝဲလာတာအဖွားကဒီမုံကိုတိတ်ကြိုက်တာလေလို့ပြောရှာပါတယ်။မအေးကအံ့ဩပြီးမေးမိတယ်။တားကဘလို့သိတာလဲ။တားလည်းမသိဘူး။ဒါပေမဲ့အဖွားဒီမုံစားနေတာကိုမြင်ရတာဒါသိပ်ပြောတာပဲ။ဒါကမှတ်ညံကမမှတ်မိတော့ပေမဲ့နှလုံးသားကမှတ်မိနေတဲ့တန်ရောစင်ပဲဖြစ်ပါတယ်။အညိုအတေးတွေပူလောင်တဲ့အဆွဲလန်းတွေကိုဖျက်တောက်လိုက်တဲ့အခါမှာတော့ဖြူစင်တဲ့မေတ္တာတရားတွေကအေးချမ်းစွာနဲ့ကြံ့ရစ်ခဲ့ပါတော့တယ်။အချိန်တွေကတရွေ့ရွေ့နဲ့ကုံဆုံးသွားလိုက်တာအခုဆိုရင်မောင်မင်းလေးတောင်ဆယ်ကျော်သက်အရွယ်ចောင်းသားလူပြိုလေးဖြစ်လို့နေပါပြီ။သူကအရွယ်ရောက်လာလေးလေးရုပ်ရည်ကအတိတ်ဘဝကအောင်သူနဲ့ပိုတူလာလေးလေးပါပဲ။မောင်မင်းစီမှာထူးခြားတဲ့အလေးအကျင့်လေးတစ်ခုရှိပါတယ်။အပတ်တိုင်းစနေတနင်္ဂနွေနေ့ဆိုရင်သူကတစ်ဖက်ရွာကအဖွားတော်မြရင်စီကိုသွားတွေ့ပြီးအိမ်မှုကိစ္စတွေကူညီပေးတတ်တာရေခတ်ပေးတာထင်းခွဲပေးတာတွေကိုမပြတ်မကွက်လုပ်ပေးခဲ့ပါတယ်။ဒီနေ့မှာတော့မောင်မင်းကြောက်ပိတ်လို့အဖွားစီကိုရောက်သွားတဲ့အခါအဖွားတော်မြရင်ကအရင်ကလိုအင်းရှိကကွက်ပြစ်မှထိုင်မနေတော့ပဲအိမ်ထဲမှာလဲလျောင်းနေတာကိုတွေ့လိုက်ရပါတယ်။အဖွားရဲ့ခန္ဓာကိုယ်ဟာအင်မတန်မှအားနေနေပြီးအသက်ရှူသံတွေကလည်းတိုးတိမ်နေပါပြီ။အဖွားနေမကောင်းဘူးလားယင်။မောင်မင်းကအဖွားရဲ့အနာမှာဒူးထောက်ထိုင်လိုက်ပြီးလက်ကလေးကိုစုပ်ကိုင်းလိုက်ပါတယ်။အဖွားတော်မြရင်ကမေးဆင်းနေတဲ့မျက်လုံးတွေကိုအာယူဖွင့်ကြည့်ရင်ပြုံးလိုက်ပါတယ်။တားရောက်လာပြီလား။အဖွားမင်းကိုစောင့်နေတာ။အဖွားရဲ့ခေါ်တန်းကတားကြီးတဲ့။မောင်မင်းကအဲ့ဒီခေါ်တန်းကိုကြားလိုက်ရတဲ့အခါရင်ထဲမှာဝမ်းနေသွားပါတယ်။သူ့မှညံထဲမှာမရှိတော့ပေမဲ့သူ့ရဲ့ဝိညာဉ်ထဲမှာတော့ဒီအတန်ကရင်းနှီးလွန်လာပါတယ်။အဖွားဘာစားခြင်းလဲရင်ဒါမုံစီကျော်ဝဲလာတယ်လေ။အဖွားကခေါင်းခါပြပါတယ်။မစားခြင်းတော့ပါဘူးသားရဲ့။အဖွားရဲ့အချိန်ကနီးပြီဆိုတာအဖွားသိပါတယ်။အဖွားမသွားခင်သားကိုစကားတခွန်းပြောခဲ့ချင်တာ။အဖွားတော်မြရင်ကမောင်မင်းရဲ့လက်ကိုတင်းတင်းလေးဆုပ်ကိုင်းထားပါတယ်။တာကြီးအဖွားကလေတန်ရောစင်ကျူတွေဖြတ်ပေးခဲ့ပေမဲ့အဖွားကိုယ်တိုင်ကတော့တားတယောက်လိုချစ်တဲ့စိတ်နဲ့ပဲဒီနေ့ဒီချိန်ထိအသက်ဆက်ခဲ့ရတာအခုတော့အဖွားစိတ်အေးပါပြီ။တာကြီးကလိမ်မာတဲ့သူဖြစ်တာကိုမြင်ရတော့အဖွားသေးပြောပါပြီကွယ်။အဲ့ဒီညကလာပြင်းညဖြစ်တာကြောင့်လာရောင်ကမြစ်ပြင်တစ်ခုလုံးကိုဖြူဖွေးနေအောင်လင်းလက်စေပါတယ်။မောင်မင်းကအဖွားရဲ့ဘေးမှာထိုင်ပြီးတရားစာများကိုရွတ်ဖတ်ပေးနေပါတယ်။ရုတ်တရက်အဖွားတော်မြရင်ကလေးတန်းတိုးတိုးလေးနဲ့ပြောလိုက်ပါတယ်။ဟိုမှာတာကြီးအောင်သူပြန်လာပြီ။ဆေးပလင်းလေးကင်ပြီးပြန်လာရှာပြီ။ငါသားကြီးပင်မနေပြီလား။မောင်မင်းလှည့်ကြည့်လိုက်တဲ့အခါဘသူ့ကိုမှမတွေ့ရပါ။ဒါပေမဲ့အိမ်ထဲမှာတော့ထူးဆန်းတဲ့အေးမြမှုနဲ့အတူတင်းပြတ်တဲ့ပန်းရံနှံတစ်ခုပြန့်နှံ့သွားခဲ့ပါတယ်။အဖွားတော်မြရင်ကပြုံးရည်နေရင်
မျက်လုံးလေးတွေကိုပိတ်လိုက်ပါတော့တယ်။အဖွားရဲ့လက်ကလေးကမောင်မင်းရဲ့လက်ထဲမှာပျော့ခွေသွားပါတယ်။အဖွားတော်များရင်ဆုံးပါသွားပါပြီ။အဲ့ဒီအချိန်မှာပဲမောင်မင်းရဲ့ခေါင်းထဲမှာအတိတ်ဘဝကပုံရိပ်တချို့တစ်ဖြက်ဖြက်နဲ့ပေါ်လာပါတယ်။မွေးကြိုက်ခံရတဲ့နာကျင်မှုအမေအတွက်စိုးရိမ်ခဲ့ရတဲ့ပူလောင်မှုပြီးတော့အမေဒါနောက်ဘဝကျရင်လဲအမေစီကိုပြန်လာပြီးလှုပ်ကြွေးပါမယ်ဆိုတဲ့နောက်ဆုံးဆုတောင်းတဲ့မောင်မင်းကအဖွားမြရင်ရဲ့ရုပ်လောင်းကိုဖက်ပြီးငိုကြွေးပါတော့တယ်။အခုမှပဲသူ့ရဲ့အတိတ်ကမှတ်ဉာဏ်အားလုံးကိုပြန်လည်ရရှိသွားခဲ့ပါတယ်။ဒါပေမဲ့အတိတ်ဘဝမှတ်ဉာဏ်တွေကသူ့အတွက်တော့နာကျင်စရာအမှတ်တညာတွေမဟုတ်တော့ပါဘူး။ဝေတရားကြည်ပြုံခဲ့တဲ့တားတစ်ယောက်ရဲ့ဂုဏ်ယူမှုနဲ့ကျေးဇူးဆက်ခွင့်ရခဲ့တဲ့ကြီးနူးမှုတွေပဲဖြစ်ပါတော့တယ်။အဖွားရဲ့အာတုဘမှာရွာသားတွေအားလုံးကမောင်မင်းလေးကိုချီးကျူးကြပါတယ်။ဒီကလေးလေးကစမ်းချေလိုက်တာနော်။တွေးသားလည်းမတော်ဆက်ပဲနဲ့အဖွားကြီးကိုအဆုံးထိပြုစုသွားရှာတာ။တကယ်ပဲအောင်သူဝင်စားတာဖြစ်မှာပါပဲ။ကိုထွန်းနဲ့မအေးတို့ကတော့တားဖြစ်သူကိုကြည့်ပြီးအတိတ်ကိုပြန်မှတ်မိသွားပြီဆိုတာကိုသဘောပေါက်လိုက်ကြပါတယ်။အဖွားတော်မြရင်ရဲ့အာတုဘပြီးဆုံးသွားတဲ့နောက်မှာတော့မောင်မင်းဟာအဖွားရဲ့အိမ်အိုလေးမှာတပတ်တိတိနေထိုင်ပြီးတရားဘာဝနာပွားများခဲ့ပါတယ်။ရွာသူရွာသားတွေကမောင်မင်းကိုအိမ်ပြန်ဖို့အတွက်တိုက်တွန်းကြပေမဲ့သူကတော့အေးအေးဆေးဆေးပဲပြုံးနေတတ်ပါတယ်။သူကအဖွားရဲ့ဖျားစင်ရှည်မှာထိုင်ရင်းအတိတ်နဲ့ပြစ္ဆုတ်ပန်းကိုပြန်လဲဆင်ခြင်နေမိပါတယ်။အခုဆိုရင်တော့သူ့ရဲ့ရင်ထဲမှာအရင်ဘဝကအောင်သူလားအခုဘဝကမောင်မင်းလားဆိုတဲ့ဝေခွဲမရမှုတွေမရှိတော့ပါဘူး။သူကဘဝနှစ်ခုရဲ့အတွေ့အကြုံတွေကိုပေါင်းစပ်ထားတဲ့ပိုမိုရင့်ကျက်တဲ့လူငယ်တစ်ယောက်ဖြစ်လာခဲ့ပါပြီ။ကိုထွန်းနဲ့မအေးတို့ဇနီးမောင်နှံရွာကိုရောက်လာတဲ့အခါမှာတော့မောင်မင်းကအိမ်ရှိကကွက်ပြစ်လေးမှာထိုင်ပြီးစောင့်နေပါတယ်။ဒါအိမ်ပြန်ကြရအောင်လေ။အဖွားလည်းကောင်းရာသူကတိကိုရောက်သွားမှာပါ။မောင်မင်းကသူ့မိဘတွေကိုမြင်တဲ့အခါရိုးရိုးသေးသေးပဲဥချကြော်လိုက်ပါတယ်။အဖေနဲ့အမေတားကိုခွင့်လို့ပါနော်။တားငယ်ငယ်တုန်းကအတိတ်ဘဝရဲ့အစွဲတွေကြောင့်အဖေနဲ့အမေတို့ကိုစိတ်ဆင်းရဲအောင်လုပ်ခဲ့မိပါတယ်။မအေးကသားကိုဆွဲထူရင်းမျက်ရည်ဝဲရှာတယ်။မဟုတ်တာသားရဲ့အမေတို့ကသားလေးလိမ်မာလာတာကိုကြည့်ပြီးပြောနေတာပါ။အခုသားလေးအားလုံးကိုမှတ်မိနေပြီမလား။မောင်မင်းကခေါင်းငိမ့်ပြပါတယ်။ဟုတ်ကဲ့မှတ်မိပါတယ်အမေ။ဒါပေမဲ့အရင်တုန်းကလိုပူလောင်နေတဲ့အမှတ်တရမျိုးမဟုတ်တော့ပါဘူးအမေ။အောင်သူဆိုတဲ့သူကအမေပေါ်ထားတဲ့ကျေးဇူးကိုဆက်ချင်လို့မောင်မင်းဆိုတဲ့ဘဝမှာလာပြီးလူဖြစ်ခဲ့ရတာပါ။အခုအဖွားအတွက်တားတက်နိုင်သမျှလုပ်ပေးခဲ့ပြီးပြီဆိုတော့အောင်သူရဲ့စိတ်ဝိညာဉ်တွေအေးချမ်းသွားပါပြီ။အခုကစပြီးကျွန်တော်ကအဖေနဲ့အမေတို့ရဲ့သားမောင်မင်းအဖြစ်နဲ့ပဲအကောင်းဆုံးရှင်သန်သွားတော့မှာပါ။နှစ်အနည်းငယ်ကြာပြီးတဲ့အခါမှာတော့မောင်မင်းကမြို့မှာတက္ကသိုလ်ပညာတွေကိုသင်ယူပြီးတဲ့အခါသူ့ရဲ့ဇာတိရွာလေးကိုပြန်လာခဲ့ပါတယ်။သူကအဖွားတော်မြရဲ့အိမ်နေရာလေးမှာမိဘကျေးဇူးဆိုတဲ့စာကြည့်တိုက်လေးကိုတိစောက်ခဲ့ပါတယ်။သူကအပတ်တိုင်းအဖွားတော်မြရင်ကိုရည်စူးပြီးဖះเจ้าမှာပန်းတွေလူပေးတတ်ပါတယ်။မိဘနဲ့သားသမီးကြားကခိုင်မြဲတဲ့တန်ရောစင်ကတော့ဘဝပေါင်းများစွာကိုဖျက်ကျော်ပြီးတယောက်ကိုတယောက်ပြန်လဲဆောက်ရှောက်ဖို့လမ်းပြပေးနေအောင်မှာပဲဖြစ်ပါတော့တယ်ရှင်။ဇလန်းလေးကတော့ဒီမှာတင်မဲ့ပြီးဆုံးသွားပါပြီ။ဒီဇလန်းလေးကိုနားဆင်ပြီးတဲ့အခါတန်တရားဆိုတာဘလောက်တောင်နည်းနည်းဆန်းကျဲတယ်လဲဆိုတာကိုအားလုံးပဲခံစားမိကြမှာပါ။တခါတလေကျမတို့နားမှာရှိနေတဲ့သူတွေကျမတို့သိချရတဲ့သူတွေဆိုတာအတိတ်ဘဝပေါင်းများစွာကစူတောင်းတွေဂရုတွေကြောင့်စုံစည်းခွင့်ရကြတဲ့သူတွေပဲဖြစ်ပါတယ်။တည်ခြင်းတရားဆိုတာခန္ဓာကိုယ်ချင်းဝေးကွာရုံသာရှိပေမဲ့ခိုင်မြဲတဲ့မေတ္တာတရားနဲ့ကျေးဇူးတရားတွေကတော့ဘဝချနေပါစေအောင်လမ်းမပြောင်းအောင်လမ်းပြပေးတဲ့စမြဲပါ။မောင်မင်းတယောက်အတိတ်ကကျေးဇူးကိုဆက်ခွင့်ရခဲ့သလိုပဲကျမတို့အားလုံးဟာလည်းလက်ရှိပိုင်ဆိုင်ထားကြတဲ့မိဘသားသမီးဆွေမျိုးမိတ်တင်ခါတွေပေါ်မှာအချိန်ရှိကိုင်နှွေးထွေးတဲ့မေတ္တာတွေနဲ့ကျေးဇူးဆက်ခွင့်ရကြပါစေလို့ဆုတောင်းပေးလိုက်ပါရရှင်။အတိတ်ကိုအစွဲလန်းမထားပဲပြစ္ဆုတ်ပံမှာပုံမိုလှပတဲ့တန်ရောစင်ကြိုးတွေရှင်းနွယ်နိုင်ကြပါစေ။နားဆင်ပေးခဲ့ကြတဲ့တဦးတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်။နောက်ထပ်ရင်ခုန်စရာသင်ခန်းစာရစရာဇလန်းကောင်းများစွာနဲ့ပြန်လည်ဆုံတွေ့ကြပါဦးမယ်။အားလုံးပဲစိတ်နှလုံးအေးချမ်းကြပါစေရှင်။